ကျင်းနေတတ်မတော်ကေအေးကထိုင်းမြန်မာနယ်စပ်အနီးကစစ်ကောင်စီတပ်စခန်တစ်ခုကိုစနဝဲလာ9ရက်နေ့မှာဝင်ရောက်တိုက်ခိုက်သိမ်းပိုက်ခဲ့တယ်လို့ KNPP ကပြောပါတယ်ဒီနေ့မနေ့ကတော့ကျွန်တော်တို့ဒီနံပါတ် 6 နားမှာရှိတဲ့သူတို့ရဲ့ဒီစခန်တစ်ခုပေါ့နော်စခန်တစ်ခုကျွန်တော်တို့ဝင်ပြီးမှသိနေတာပါသိနေတော့ကျွန်တော်တို့အဲ့စခန်ကိုသိလို့ရပါတယ်ဒီလိုတိုက်ခိုက်သိမ်းပိုက်ပြီးရဲ့နောက်စစ်ကောင်စီတပ်ကအဲ့ဒီစခန်ကုန်းနဲ့ KNPP ဌာနချုပ်ညမိုးစခန်းကိုလေယာဉ်နဲ့လာရပြစ်ခဲ့ခဲ့တယ်လို့ဦးအောင်ဆန်းမြတ်ကစပြောပါတယ်။တင်းလို့ရပြီးတဲ့အချိန်မှာမှပဲသူတို့ကလေယာဉ်နဲ့လာရပြစ်တာပါ။လေယာဉ်နဲ့ပြစ်တဲ့အဲစခန်ကိုလည်းကိုလည်းလာပြစ်တာပေါ့နော်။နောက်ပြီးမှသူတို့ကကျွန်တော်တို့ရဲ့ဒီညမိုးဖက်ကိုလည်းလေယာဉ်နဲ့ပုံလာကျဲတဲ့သဘောပေါ့။ဒါမှလည်းသူတို့ရဲ့စခန်ကိုပဲညမိုးမှထိတယ်ပေါ့နော်။အဲ့
င်အရှင်လေးယောက်ကိုလည်းဖမ်းဆီးရမိတယ်လို့ KNPP ကဆိုပါတယ်။ဇန်နဝါရီလ9ရက်နေ့မှာထိုင်းမြန်မာနယ်စပ်ကစစ်ကောင်စီရဲ့တပ်စခန်းကုန်းကို KA ကဝင်ရောက်တိုက်ခိုက်ခဲ့တယ်လို့မဲကော်မျိုးရှိစစ်ကောင်စီရဲ့စုပေါင်းရုံးကိုလည်း KNDF ပူးပေါင်းတပ်ဖွဲ့ဝင်တွေကဝင်ရောက်တိုက်ခိုက်ခဲ့တယ်လို့ KNDF တာဝန်ရှိသူတဦးကပြောပါတယ်။အမနီယာညနေကနေဒီရက်တနေ့ကတော့တော်တော်လေးကိုတချမ်းတမ်းဖြစ်သွားတော့ပေါ့နော်။အာဒီမနေ့ခွန်လိုင်းခွဲနေစပြီးတော့မှကျွန်တော်အဓိကနေရာပေါ့အဓိကနေရာပေါ့နော်။အာဒီကျွန်တော်တို့ခေါ်တာကဘလူးချောင်းဘေးမှာရှိတဲ့ကျွန်တော်ခေါ်တာစုပေါင်းရုံးပေါ့နော်ခရိုင်စုပေါင်းရုံးပေါ့နော်။အရင်တော့ဆိုရင်အဲ့ဒီနေရာကဘလူးတီဘလူးတီနာတာလဲဆိုတော့ကျွန်တော်တောက်ပြဆက်ရုံပေါ့နော်။ခြေတဲ့နေရာမှာအတစ်ဆောက်ဟာလဲကျွန်တော်ခရိုင်စုပေါင်းရုံးမှာတပ်ပွဲဖြစ်တယ်။ဒီကမ္ဘောဖြစ်တယ်နောက်ပြီးတော့မှအပူဖြစ်တာကတော့ဒီအဖက်ကျွန်တော်ကမိုင်းလုံးပေါ့နော်မိုင်းလုံးရက်ွက်ရဲကမ်းလမ်းရဲ့အဖက်ချမ်းပေါ့ကျွန်တော်ခေါ်တာငားမြောင်းပေါ့နော်ဒီအလေယာဆက်ပြီးတဲ့တုံးတဲ့ဒီညောင်းရှိတယ်ပေါ့နော်ဆင်းရောက်ပုံစံမျိုးအဲ့ဒီဖက်ချမ်းလုပ်ပြီးမှတပ်ပွဲပူဖြစ်တယ်တိုက်ပွဲအတွင်းစစ်ကောင်စီတပ်ရဲ့လက်နက်ပစ်ခတ်မှုကြောင့်လူနေအိမ်တွေထိခိုက်ပျက်စီးခဲ့တဲ့အပြင်လူတေဆုံးမှုတွေလည်းရှိတယ်လို့ပြောပါတယ်ကျွတ်ပြောင်းလာတယ်ကျွန်တော်မိုင်းလုံးရက်ွက်တယ်မှာကြာတော့များတယ်နောက်ပါကန်ဖက်မှာကြာတော့များတယ်အဲ့ဒီနောက်တစ်ခွေမှာပဲကျွန်တော်တို့ပြူထုပေါ့နော်မင်းရညကနေဂျီမင်းရထိပေါ့နော်အခုချိန်ထိကတော့ကျွန်တော်တို့အာ6ဦးအဟိုထိသွားပြီပေါ့နော်ဆုံးသွားတော့ပေါ့နော်အာမင်းရညကစီပီရှောင်းတဲ့ဒီငားမြောင်းအောက်မှာရှိနေတယ်မိုင်းလုံးငားမြောင်းအောက်မှာရှိနေတယ်လူထုတွေအာတနာဟိုတက်တက်ွက်ဖြစ်တော့ရွှေ့တဲ့ချိန်မှာအပြစ်ခံရတယ်အဲ့ဒီမှာ2ဦးတည်တယ်2ဦးတန်ရတယ်စနွေလာခုနှစ်ရက်နေ့ကတိုက်ပွဲထဲမှာမိုင်းလုံးရက်ွက်ထဲကပီတူတွေထိခိုက်သေးဆုံးမှုများခဲ့ပါတယ်လက်ရှိကီနီပြည်နယ်မှာ KA KNDF ဒေသခံကာကွယ်ရေး PDF ပူးပေါင်းတပ်တွေနဲ့စစ်ကောင်စီတပ်တို့အကြားတိုက်ပွဲတွေပြင်းပြင်းထန်ထန်ဖြစ်ပွားနေပါတယ်စစ်ကောင်စီဘက်ကလည်းဝေဟင်ကနေထိုးစစ်ဆင်တိုက်ခိုက်နေပါတယ်ကီနီပြည်နယ်ထဲမှာဖြစ်ပွားနေတဲ့တိုက်ပွဲတွေအကြားထွက်ပြေးသိမ်းရှောင်နေရတဲ့အတွက်ဒေသခံပြည်သူတွေအခက်အခဲအမျိုးမျိုးကြုံတွေ့နေရပြီးအကူအညီတွေအများကြီးလိုအပ်နေတယ်လို့အကူအညီပေးနေတဲ့သူတွေကပြောပါတယ်